Alume Minglava Genaro Kaba Tamaima Chipjet Domemia Chida Tema Ma Dini Genaro Kemale Machon Zabu Genaro Kaba Kat Sayaude Kalago Chetan Quen Yare Jesu Robet Jomala Geno Balu Shumian Jat Malevoli Dijare Mama Chang Sura Jaude Achen Kala Mama Diaho Ka Nisu Champupu Sula Tate Hello, General. Dine Ba Jong sent in Jam Lay, so Shema Kukri and Jan Kanji Lay. Take up Chip Jet the Cook, General Saint Jan Jam, eh? And our Barnet, Drapy Dog, Nalong Timalay, so Salan Jan Kanji, Lazer Jow, Bang at the Say. And I could net Drapy Dog, General Saint Jan Alone, then Jabu Chibalik, man. Salan Jan, Lazer Chow Kumi outdoor Salan Bang at the Say, ma. Nay, won't let me Jalo. Naga, Piata camp, Shitty, who did match channel. Lumioro drain, Nadi, Bompuimi. Niji Poma, Bompuimi. Now dance, drag Piashen, Kongji, Bebase. Hello, General Bolon Puenri, Kane, Sojan, Games, Kazare, Kajaya. The pet thing got a long chunk Kazapi, or no celebrate the car, Yan Sotan Piro, the Kukup Chetwabi, Sojan. Punishment and in that general Balulu Jalesoro, Parita Machi Bene, Kazayare. General Lady Ne, the Yahoyare, Dodole, Parita Machi Bene, the Yahoya, the Lupchetware. Punishment home hold on Mati Uwali. Never Chinega, a Lupchenide. Coronavirus, Chibi, Soro, the Choka Pore. Ha, Hataboli. เดี๋ยวพี่ก็ทุบดับชื่อได้แต่หัวก็ลาดับชื่อได้แต่จ้าๆคำมั่มหูบ่าวูขนาดนี้เนี่ยสุดเจ้าตัวมาบ่าย่อจ่าเลยหาได้เผาจ่าเลยเส้นกันเนี่ยเต็มลาเลยอาชามาแบบชื่อดำหูบูแต่กระเป๋าลงนี้บ่าวจันลาเลยข้าจะตะชัวเจ้าจ่าเลยฮะไม่รู้แบบเจ้าตัวยูทุกคนแบบเจ้าอันนั้นไหนกูเอ็กซ์พอร์ตเลยควอลิตี้อะไรปูกำตัวเลยเอล่ะบอกเลยสมยามาพี่มาก็จ่ารอจันโอฟิเชียลีไปดูเลยเอฟเฟกต์ชื่อได้สักจะมาตีวูเลย อันนั้นมาเราตัวท็อปเชฟเนี่ยพี่ยามาพี่มาเราควบพี่บ้ามันมาจ่ายอ่ะบุอันนั้นบ้าไปเปล่าเปล่าตัวเดียวทุกคนว่าเราอันนั้นได้เพื่อมาคุณภาพปูกำตัวเลยเว้ยน่าเส้นตรงเส้นตัวลายอ่ะไม่รู้ตัวลายเลยสิหรอกระเป๋าจะมาเยอะเพื่อการเจียนเช็ดเท่าไรบาลีอ่ะด่ากับกระเป๋าไก่ย่อการจีพีโซ่ทุบยังไงเลยกูรู้แหล่งตัวเลยที่แหล่งตัวเลยต้องเลือกตัวเลยแล้วแต่ชั่วก็เดียวก็ บลูเฟซบุ๊กมาหาตาลูกเล็กเลยสิหรอมาเทมมี่บูยาเลยโน้มมาเทมมี่บูตีเช่นที่อาสุราตาวมาเที่ยวกงเช่นแม่ลูกตะข้ามมาเทมมี่บ่าวูเลยสรุปจริงๆบลูเว็บเจาะเจาะตะแกเจ้าเสียกาวเนี่ยไทยแลนด์เสียกาวเนี่ยโควิดน่าสุดเลยไวรัสเอรีมองได้จริงก็กาวตะแกกาวลาวีเปลี่ยนตะแกเปลี่ยนลาวีหัวตาเนี่ยมาไปจริงๆ เมสเซนเจอร์กรุ๊ปเทมากูปิดตาเลยเลื่อนไล่เด้แต่กูโพสต์เลื่อนไล่เด้ฮ่ามีอุตารีอ่ะตัวจีซูรอชิมอนตัดดาวเวนอ่ะบอกเลยตุ๊บเอ็มมาตุ๊บบาบจ่อเลยสิหรอสูเรมาเลยอาการสีบานเอเร่บอกเลยสิจันโอ้มีอุตามีก้าใครเลยมาทัดดาวูเร่เจ้าลูกเราประสานมาคงรอวูบ่ใครมาทัดดาวเวนมาวูจะสีเร่โมเอรอวู บอกเลยสิฮูเบก้าทุกดาบเชิดเด็ดเล่นลูกมวยเราบุปัสสันเตตตาเลยช้อปปิ้งมอลล์เรื่องมาตัวเราบุกูจะขยันมาสู้ลูกจีซูรอมาชี้ชี้เด็ดเท่ากันจีซูรอชิมอะไรเลยอะไรจะปูกาวนาชี้ได้เลยอะมีอุตมะเบ้มามาตัวเราเลยจ้ะไอ้มาตันเอกูเนยอนยาอยากชี้เลยไอ้ยังกาวตัววีเลยพี่อ้อยพี่อ้อยพี่อ้อยน่าเราไปลูกพี่อ้อยอะกาวส่งมาบาลเลยสิหรอปัสสักอุตเชิงลงไปไล่ดาบเลย สรุปเจสุโรมาชี้ชี้เท่ากันเนี่ยจะชาจันพี่เจสุโรชิมอนเนี่ยกางก็ชาจ่าเลยแต่ไม่เป็นรูปแบบพี่เรียลลิตี้ตะคุกะกับอันนั้นกูจะโน้ตเจนันนี่ละสอจะโน้ตเรียมาพี่บ้าเลยน่าสุดยังเจนสากะจะโน้ตกูไม่รู้ของอาเป็ดเลยไม่รู้อับเชี่ยมิวเป็ดเลยจะโน้ตกูก็เลยพยายามก็ยอมเปล่าตัววิลาพยายามก็เอเซนนี่ละ จงไม่ความยาสวาชีลาเลยแล้วเชื่อมากูเครื่องจันคันจีเล่ไปเงี้ยต้องสังอาการในต้องจะเช่าจีมันสูญเบลูตัวยาเล่สร
ခရစ်တော်ကိုနိုင်ကဥဆောင်ပြီးတော့တပည့်တော်တွေကိုပြောတယ်ဟိုးတပည့်ကန်းကိုကိုးကြရအောင်သွားရအောင် initiate သူကိုနိုင်ကလှုပ်လာတယ်ဒါနဲ့သူတို့ဆရာတပည့်တွေတပည့်ကန်းကိုကူးကြတယ်လမ်းခူးလက်မှာကပြင်းစွာသောမုန်တိုင်းထန်တယ်လို့ပြောတယ်မုန်တိုင်းပြင်းစွာထန်လာတယ်မုန်တိုင်းကပြင်းစွာထန်လာတဲ့အတွက်ရေပြင်ကလှိုင်းထလာတယ် ရေပြင်ကလှိုင်းထလာတဲ့အတွက်ရေကလေထဲကိုဝင်လာတယ်ဖြစ်ချင်တော့မုန်တိုင်းထန်တယ်မုန်တိုင်းထန်တော့ရေပြင်လှုပ်တယ်ရေပြင်ကရေကလေထဲဝင်လာတဲ့ချိန်မှာပယ်ဦးမှာပယ်ကင်မဲ့ပုပ်ကိုဆရာသမားကခရစ်တော်ကပယ်ဦးမှာအိတ်နေတယ်ပြဿနာအဲ့ဒီအဖြစ်အပျက်ကျွန်တော်ကြီးတဲ့အခါမှာ ပြဿနာနှမျိုးကျွန်တော်တို့တွေ့ရတယ်တခုကဘာလဲဆိုတော့အပြင်မှာဖြစ်နေတဲ့ပြဿနာနောက်တစ်ခုကဘာလဲအတွင်းမှာဖြစ်တဲ့မုန်တိုင်းဖြစ်ပါတယ်အပြင်မှာဖြစ်တဲ့မုန်တိုင်းကတပည့်တော်ထဲမှာကျွန်တော်ကြည့်တဲ့အခါမှာအနည်းဆုံးနှစ်ဦးသုံးဦးကတငါတယ်တွေဖြစ်ပါတယ်ရေလှုပ်သားတွေဖြစ်တယ်မုန်တိုင်းကိုဘယ်လိုထိန်းရမလဲလေကိုဘယ်လိုထိန်းရမလဲဆိုတော့ကောင်းကောင်းတည်တဲ့ပုံကိုယ်တွေဖြစ
ခရစ်တော်ကိုနှိုးတယ်ကိုရောကယူမဆိုင်တော့ဘူးလားကိုရောစွန့်ပစ်ထားပြီလားဆိုပြီးခရစ်တော်ကိုသွားနှိုးတယ်အဲ့ဒီမှာလူရဲ့သက်ဆွမ်းနိုင်ခြင်းလူရဲ့ထိန်းချုပ်နိုင်ခြင်းအလွန်ရောက်သွားတဲ့အနေအထားကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီကနေ့ကျွန်တော်အနေအထားကလည်းအဲ့ဒီအနေအထားပဲဖြစ်ပါတယ်အတန်းနိုင်ဆုံးနိုင်ငံအဆင့် ကပ္ပကျမိုက်ကလည်းကြိုးစားတယ်ဖုံးဖိပြီးတော့တော်လကောက်ကျွတ်တန်းနိုင်ဆုံးကွန်ထရိုးလုပ်တယ်တုတ်တော်လဲနောက်ဆုံးနက်ရှင်နယ်အီမာဂျင်စီကြီးညာနေရတယ်ထိန်းလို့မရတော့ဘူးကျွန်တော်ထိန်းချုပ်နိုင်လို့ချင်းအလွန်တစ်ဖက်ကမ်းကိုရောက်သွားပြီဒုတိယပြဿနာကအတွင်းဖက်ကပြဿနာဖြစ်ပါတယ်ကျွန်တော်ခုနတွေ့တဲ့အတိုင်းပဲလှေတိုက်လာတဲ့အခါမှာရေပြင်ကလှုပ်ရှားတယ်ရေပြင်လှုပ်ရှားလာတဲ့အခါ
yiga le ye adwin le ko win la de pyatana a ma sa daw phit par de a lo ye pyin that ma shi ya me le ga ye auk ko nyu wa me a ni tha chong la ya de a pyin ma shi ya me ye ga le de ko win la de kha ma ye that ma shi ya me le ga ye auk ko song song nne myo wa me a ni tha myo a ri a ni tha ma ခရစ်တော်ကတိတ်စိတ်နေတယ်ရိုးရိုးတိတ်စိတ်တာမဟုတ်ခရစ်တော်ကအိတ်ဆက်နေတယ်ကိုရောကအယံငြိမ်လွန်အားကြီးတယ်တခြားအခြေအနေတွေများဆိုကိုရောက proactive လုံးဝတက်တကြွကြွနဲ့လှူရှားသောကိုရောဖြစ်တော်လဲဒီနေသားမှာခရစ်တော်ကအိတ်ဆက်နေတယ်ငြိမ်သက်နေတယ်နောက်ပြဿနာတစ်ခုက အပြင်ကရေကလှေထဲကိုဝင်လာတဲ့ပြဿနာပဲမဟုတ်ပဲနဲ့မုံတိုင်းနဲ့အတူအပြင်မှာပဲရှိရမယ့်အကြောက်တရားကမုံတိုင်းနဲ့အတူနှလုံးသားထဲကိုဝင်လာတယ်နှလုံးသားထဲကိုမုံတိုင်းကတိုက်ခတ်လာတယ်အဲ့တော့ fate ဆိုတာကပျောက်ခြင်းမလားပျောက်သွားတယ်fear ဆိုတာဝင်လာတယ်နေရာဝင်လာတော့ကျွန်တော်တွေ့ရတယ်အဲ့တော့ fate ကပျောက်သွားပြီးတော့ fear ဆိုတာကအတွင်းထဲမှာ နှလုံးသားထဲဝင်လာတဲ့အခါမှာမေခွန်းထုတ်လာတယ်ဖယားကိုမေးလာတယ်ကိုရောသူရဲ့စကလုံးအရာအဆိုရင်ကျွန်တော်တို့ဒီပစ္စည်းချင်းတို့ရောက်ဒီကိုလှစ်လျူရှုသောစိတ်ရှိတော်မူသလားကိုရောဘလို့လဲစွန့်ပစ်လိုက်ပြီလားကိုရောထားခဲ့လိုက်ပြီလားသွားမယ်ပြောတော့ကိုရောပဲသွားမယ်လို့ပြောတယ်လေအခုတော့ကိုရောထားလိုက်ပြီလားပြောတော့ကပြောထားပြီတော့ကိုရောဘလို့လဲဒီနေ့ထားမှလည်းကျွန်တော်တို့ တော်တော်များများအတ္တတမှာမေခွန်ရှိမှဖြစ်တယ်ဘယ်လိုလဲဖခင်ကဖခင်များဘယ်ရောက်နေပြီလဲဖခင်ကမတက်နိုင်တော့ဘူးလားဖခင်ကိုလှုပ်နှိုးရအောင်ခရစ်တော်ကိုခေါ်ရအောင်အဲ့ဒီမှာခရစ်တော်ဖခင်ကပြဿနာကိုဘယ်လိုငြိမ်းစေလဲဆိုတော့ပထမပြဿနာဖြစ်တဲ့အပြင်ပိုင်းဆိုင်ရာပြဿနာမှုန်တိုင်းကိုခရစ်တော်က
빵에 동사고마 구로리 타유이래 떼이세 냉우수와 내후 레네 빈래고 소마도무답신루벼래 냐마루마로 트레비로 소마라이데 더보치노 트레야도래 잉글릿 루브치노 판매수신 피트나이의 아신 아미피트 레고 아신 소마라 저노 트레야래 슬레데마 예윈라라가 부뚜짱래서로 ไลน์ท่าลูกဖြစ်တယ်ไลน์ပါလို့ထားလဲဆိုတော့လေတိုက်လို့မုံတိုင်းဖြစ်လို့အဲ့တော့ခရစ်တော်ကလေကို rebook ဆုံးမတယ်လို့ပြောတယ်အဲ့တော့လေကိုဆုံးမတော့လေကငြိမ်သွားတယ်တစ်ချိန်တည်းမှာအကျိုးဆက်တစ်ခုဖြစ်တဲ့ပင်လယ်လှိုင်းကိုလည်းခရစ်တော်က be still and peace လို့ပြောတယ်ငြိမ်ဝတ်စွာနေပါခရစ်တော်ကဆုံးမပေးတယ် 에리도 판생 신의 쉐마 약도와래 카마 코나 소도안 비로 코나 가나마냐임 비로 로샤니래 아야 외용 동갑치니래 아야 카탱가 판생 신의 쉐마 냐임와 도와야래 다모호친 대세 도와야래 저너로 퀘시래 인이 도와래매 소인 뜻초 에델라비소 하오네 애들가 벌로베 마하옴네 뼈뼈 벌로베 네네 쾌가 뼈리 하옴리 뼈리 하옴리 피베 또또래 뚜의 타켄가 할라 따다 쳇카오라이다네라 암남 암미리 코라이다네라 쾌가 쳇쳇 녜인도와야래 에로베 판신친가래 벌로베 소또네 뼈뼈 벌로마 외용동가 피데 뼈뼈 벌로베 마옴마래베 뼈뼈 판신신예 시 야오데 카마 녜인호 ตั้วยะเลยเต็มเสร็จตั้วยะเลย Facebook ก็ตรงๆเนี่ยပြောมั้ยဆိုတော့เจซินตั้วยะတယ်ပေါ့လေเจซินตั้วยะတယ်ยาคริสต์တော်ဘုရားဟာမုံတိုင်းရဲ့အထက်မှာရှိတော်ဘုရားရှင်ဖြစ်တယ်မုံတိုင်းကိုငြိမ့်စေနိုင်တော့အရှင်ဖြစ်ပါတယ်အာမင်ဒီကနေ့ကျွန်တော်တို့အာယုံစိုက်မဲ့အရာကအဲ့ဒီမုံတိုင်းမဟုတ်ဘဲနဲ့မုံတိုင်းကိုငြိမ့်စေနိုင်တော့ ခရစ်တော်ဘုရားကိုကျွန်တော်အာယုံစိုက်ဖို့ကြီးကြဖို့အမှတ်တမ်းအရေးကြီးတယ်ဒုတိယအပြင်ပြဿနာငြိမ့်စေခြင်းအပြီးမှာအတွင်ပြဿနာဖြစ်တဲ့ကြောက်လန့်ခြင်းကိုခရစ်တော်ဘုရားကကုစားပေးတော်ကျွန်တော်တွေ့ရမှာဖြစ်တယ်အပိုင်ငယ်၄၀မှာဘယ်လိုပြောလဲဆိုတော့ကိုရောကလည်းသင်တို့ဒီအဘဲကြောင့်ဤမျှလောက်ကြောက်တတ်သနည်းအဘဲကြောင့်ယုံကြည်ခြင်းစိမ့်နဲ့ကင်းသနည်း ခရစ်တော်ကခေဘာလို့ဖြစ်ဖြစ်ချင်းကောင်းမပြောတာလဲဘာလို့ report မပေးတာလဲဘာလို့ငါ့ကိုမနှိုးတာလဲအဲ့ဒီမေခွန်မဟုတ်ပါဘူးခရစ်တော်မေခွန်မေးလိုက်တဲ့မေခွန်ကဘာဘယ်မှာလဲသင်တို့ရဲ့ယုံကြည်ခြင်းလဲဘာလို့ကြောက်နေရတာလဲဆိုတဲ့မေခွန်ဖြစ်ပါတယ်ကျွန်တော်ငငယ်တုန်းကခုခက်လို့ ဗီဒီယိုတွေရုပ်ရှင်တွေမပေါ်သေးတဲ့ခါကြတော့မများသေးတဲ့ခါကြတော့နှဲလှဲ့ပြီးတော့ရုပ်ရှင်ပြတဲ့ gospel လို့တတင်းကောင်းလို့ရှာမှုရှိတယ်အဲ့တော့သူကနှဲလှဲ့ပြီးတော့တနယ်ပြီးတနယ်တက်တော်ဆင်ကိုသူတို့ပြတယ်အဲ့မှာကျွန်တော်ကြည့်လိုက်ရတဲ့အဲ့ဒီတက်တော်ဆင်မှာကျွန်တော်တော်လေးကြိုက်တဲ့ခရစ်တော်စကားလုံးကပါလဲမုံတိုင်းအထံအပြီးမှာခရစ်တော်ကတပည့်တော်တွေကိုပြောတာကဘယ်မှာလဲယုံကြည်ခြင်းဘယ်မှာလဲယုံကြည်ခြင်းခရစ်တော်ဘုရားကမေခွန်ထုတ်လာ အဲ့ဒီမတိုင်ခင်ကမုံတိုင်းဖြစ်နေတဲ့အတော်အတွင်းမှာတပည့်တော်တွေကခရစ်တော်ကိုကိုရောထားခဲ့ပြီလားကိုရောဘယ်ရောက်သွားပြီလဲကိုရောဂယုမဆိုင်တော့ဘူးလားလို့မေးတော်ညာလဲမေခွန်ထုတ်တော့ပုပ်ကိုတွေကိုခရစ်တော်ကပြန်မေခွန်ထုတ်လာတယ်ဘယ်မှာလဲယုံကြည်ခြင်းဘယ်မှာလဲယုံကြည်ခြင်းခရစ်တော်ရှာနေတာကယုံကြည်ခြင်းဖြစ်တော်လဲခရစ်တော်တွေ့တာကအကြောက်တရား fear သူတွေ့တာကဖီးယားကြောက်ရွံ့ခြင်းတရားပဲသူတွေ့တယ်ခရစ်တော်ကျွန်တော်မှအခုခရစ်ဝင်ချမ်းကြီးမယ်ဆိုရင်တော်တော်လေးကိုယုံကြည်ခြင်းအားနေခြင်းအပေါ်မှာစိတ်ပြတ်တယ်ဆိုကျွန်တော်တွေ့ရမယ်အပိုင်ငယ်ကိုစက်ကိုမှာကျွန်တော်ကြည့်မယ်ဆိုလဲခရစ်တော်ကအဲ့ဒီထက်ပိုပြီးဆိုးဆိုးရွားရွားပြောတယ်ဘယ်မှာလဲယုံကြည်ခြင်းဆိုတဲ့အစင်လောက်မဟုတ်ဘဲနဲ့ဘယ်လိုပြောလဲဆိုတော့ယုံကြည်ခြင
တိခံနေရအောင်မှာလဲတို့နဲ့ငါဘယ်လောက်လောက်ထိကြာကြာနေရအောင်မှာလဲလို့ခရစ်တော်ကပြော
ဖျားကိုကြောတယ်တကယ်တကယ်တော့ခရစ်တော်ဖျားကဘယ်မှာလဲယုံကြည်ခြင်းလို့ပြောဖို့ကအကြောင်းမဲ့သူတောင်းဆိုတာမဟုတ်ပါဘူးအကြောင်းရှိတယ်ရှင်မာကိုခရစ်ဝင်ကျမ်းဘိုင်းခန်းကြီးတက်မာကိုနိုင်ကခရစ်တော်ဖျားကနတ်ဆိုးများကိုနင်ထုတ်တဲ့အရှင်ဖြစ်ကြောင်းသူတို့သိရှိပြီးဖြစ်တယ်နတ်ဆိုးများရဲ့အထက်မှာတကူအာနာဆက်ရှိတော့ဖျားဖြစ်တဲ့ကြောင်းကြွတွေ့ပြီးသားဖြစ်တယ် အဲ့ဒီအထက်မှာအဲ့ဒီခက်ကာလတုန်းကအခန်းကြီးတက်မှာပဲကုသလို့မရတော့ဘူးလို့ပြောတဲ့နူနာယောဂကိုလည်းကုသပေးတော်အရှင်ဖြစ်တယ်။နောက်အခန်းကြီးနှစ်မှာဖျားတပါးတာလဲပြုတ်လို့နိုင်တယ်ဆိုတဲ့လွတ်နိုင်တယ်ဆိုတဲ့အပြစ်ကိုခရစ်တော်ဖျားကခွင့်လွှတ်ပေးတယ်။အဲ့ဒီအခန်းကြီးနှစ်မှာပဲ ပြည့်ညတ်တရားအောက်မှာမရှိဘဲနဲ့ပြည့်ညတ်တရားရဲ့အထက်မှာရှိသောတရားရှင်ဖြစ်တဲ့အကြောင်းကိုခရစ်တော်ကထုတ်ဖော်ပြောပြတယ်။ခန်းကြီး၄ရောက်တဲ့ခါမှာဝိညာဉ်ရေးရအကြောင်းရတွေခရစ်တော်ကဥပမာတွေနဲ့ပြောပြတယ်။ခုနအခန်းကြီး၄35အဖြစ်ပြမုန်တိုင်းမတိုင်မင်၄မှာပဲအဲ့ဒီအကြောင်းရတွေ့ရတယ်။အဲ့တော့ခရစ်တော်က အဲ့ဒီအရာတွေတွေ့နေရတာနဲ့ဝိညာဉ်ဆိုးတွေနင်ထုတ်တာတွေ့နေရတာနဲ့ဘလို့မှကူးလို့မရတော့ဘူးဆိုတဲ့နူနာကိုငြိမ့်စေတာတွေ့နေရတာနဲ့လူလူချင်းလုံးဝလွတ်လို့မရဘူးဆိုတဲ့အပြစ်တရားကိုလွတ်တယ်ဆိုတော့တွေ့နေရတာနဲ့ဘာလို့မယုံကြည်နိုင်သေးတာလဲဘယ်မှာလဲယုံကြည်ခြင်းဘယ်မှာလဲယုံကြည်ခြင်းဆိုပြီးတော့မိခွန်းထုတ်ခဲ့တာဖြစ်တယ်အဲ့တော့ကျွန်တော်တို့ခရစ်တော်ဘုရားက အပြင်မှာဖြစ်နေတဲ့ထန်နေတဲ့မုန်တိုင်းကိုငြိမ့်စေတယ်လို့အတွင်းမှာဖြစ်တဲ့ပြဿနာအကြောက်တရားကိုသူငြိမ့်စေတယ်အပြင်မှာဖြစ်တဲ့မုန်တိုင်းကိုအလွန်တာယာခြင်းဆိုတဲ့အရာနဲ့အစာထိုးကုသပေးလိုက်တယ်တပတ်မှာပဲအတွင်းမှာဖြစ်တဲ့အကြောက်တရားကိုယုံကြည်ခြင်းဆိုတဲ့အရာနဲ့ခရစ်တော်ဘုရားကအစာထိုးပေးလိုက်တာဖြစ်ပါတယ်သို့တော့ခရစ်တော် ကုသပေးနိကထူဆန်းတယ်အဲ့ဒီမတိုင်ခင်ကတပည့်တော်တွေကမုန်တိုင်းကိုကြီးတဲ့နေရာကနေခုတခါခရစ်တော်ကိုသူတို့ကြည်တယ်မုန်တိုင်းကိုအာယုံဆိုင်တဲ့နေရာနေခရစ်တော်ကိုအာယုံဆိုင်လာတဲ့ခါမှာပိုင်ငယ်50တက်မှာဘယ်လိုပြောလဲဆိုတော့သူတို့တွေအလွန်ကြောက်ရွံ့၍ဤသူကအဘယ်သို့တော်သူနည်းလေလေနဲ့ပင်လေဒီသူဤစကားကိုနားထောင်ပါသည်တကားလို့ပြောတယ်သူတို့တွေအလွန်ကြောက်ရွံ့၍ အဲ့ဒီမတိုင်ခင်ကသူတို့ကြောက်တာကမုန်တိုင်းလေတခုလုံးကိုနှစ်လူမတက်ဒုက္ခရောက်စေတဲ့မုန်တိုင်းကိုကြောက်ချင်းကနေခရစ်တော်ကိုကြောက်ချင်းကိုဦးတည်လာတယ်ဟာဘယ်လိုလဲငါတို့ကြောက်နေတဲ့မုန်တိုင်းကိုငြိမ့်စေတဲ့ဒီအရှင်ကဒီလူကဘယ်သူလဲဆိုတဲ့ကြောက်ရွံ့ခြင်းကအစာထိုးဝင်လာတယ်မေခွန်အဲ့ဒီမတိုင်ခင်သူတို့ရှိမှရှင်မေခွန်က ကိုရောဆုံးဖြစ်ပြီလားကိုရောလင်းလျှူလိုက်ပြီလားဆိုတော့မေခွန်ကအသက်မေခွန်နဲ့အစာထိုးဝင်လာတယ်ဤသူကအဘယ်သူနည်းအင်္ဂလိပ်လိုမှာဘယ်လိုရေးလဲဆိုတော့ Who is this? ဘယ်သူလဲပင်လယ်လိုင်းတွေမုန်တိုင်းတွေကသူ့စကားကိုနားထောင်ရလောက်အောင်ငါတို့ရှေ့မှာရှိတာကဘယ်သူလဲအာမင် ဘလုံးမဘာမှမတတ်နိုင်တော့တဲ့အခြေအနေတခုမေခွန်ဖြစ်တော်냐လဲမေခွန်မကတော့ကြွေးကြော်မှုဖြစ်ပါတယ်မုန်တိုင်းမတိုင်မတိုင်မီကသူတို့သိရတဲ့ခရစ်တော်ကဘယ်လဲဘယ်သူလဲဆိုတော့ဆရာဖြစ်တယ်ရာဘိုနီတိုးတော်လဲမုန်တိုင်းအဖြစ်သူတို့မြင်လိုက်ရတဲ့ခရစ်တော်ကဘယ်သူလဲဆိုတော့ဖျားဆင်စစ်ဖြစ်တယ်မုန်တိုင်းရဲ့အထက်မှာရှိတော့ဖျားဖြစ်တယ်မုန်တိုင်းကိုငြိမ့်စေနိုင်တော့ ငြိမ့်တဲ့သွားစင်နေတော့ဖျားဖြစ်တယ်ဆိုသူတို့မြင်လာရတယ်အဲ့တော့သူတို့ထဲမှာကြွေးကြော်တာဘသူမှမေးတဲ့မေခွန်းမဟုတ်ဘဲနဲ့သူတို့ထုတ်လိုက်တဲ့မေခွန်းက Who is this? ဘသူလဲမေခွန်းအသက်ကပေါ်လာတယ်အဲ့တော့ညီကုန်းချုပ်အနေနဲ့ကျွန်တော်အသက်တာမှာမှန်ပါတယ်ကျွန်တော်တို့ခုနတင်းဆရာကြီးခွန်အားပေးတယ်လို့ကျွန်တော်ဥက္ကဋ္ဌလည်းခွန်အားပေးခဲ့တယ်လို့ပဲ အကြောက်တရားတခါတလေမှာလူသားဖြစ်သည့်အားလျော်စွာရှိမှမလွဲပါဘူး။ Calvert ဆိုတဲ့ Swiss theologian ကဘယ်လိုပြောလဲဆိုတော့
nothingness, the power of nothingness. Dukkha sura, pyatana sura ga de. Chinaru ne shin do amatta ma chao phu kaung ne de. Amatta ma tago chi de de. Da ba me phaya ne shin lai lo shin do ehri nothingness sura ehri pyatana ga ba ma ma houk do phu lo byo ba de. Chinaru ne shin do amatta ma chao phu kaung ne. Chinaru ye thain chou nain chin ye alon ma yauk twa bi. Chinaru ba ma ma tat nain do phu. တော့တော်လေဖျားနဲ့ရှင်လိုက်မယ်ဆိုရင်ဘာမှမဟုတ်တော့ဘူးလို့ပြောပါတယ်အဲ့တော့သင်တဲ့ကျွန်တော်ဒီကနေ့ဘာနဲ့ရှင်ကြမလဲကိုကိုကိုခုခံနိုင်ခြင်းကိုကိုကိုကာကွယ်နိုင်ခြင်းဂယုစိုက်နိုင်ခြင်းနဲ့ကျွန်တော်တို့တိုင်းတာမလားနောက်ဆိုဖျားရဲ့ကွယ်ကာဆောင်မှခြင်းနဲ့ကျွန်တော်တိုင်းတာမလားနောက်တစ်ချက်ကကျွန်တော်တို့ဘယ်အရာကိုအာယုံဆိုင်မလဲ မုန်တိုင်းကိုပဲကြည့်မလားမုန်တိုင်းကိုငြိမ်းစေတဲ့မုန်တိုင်းကိုကွန်ထရိုးလုပ်တဲ့ဘုရားကိုကျွန်တော်အာယုံပြုမလားဘယ်ဟာကိုအာယုံပြုကြမလဲဒီနေ့အင်မတန်မှအရေးကြီးပါတယ်စတီးလ်ဆိုတဲ့တစ်ချင်းမှာဘယ်လိုခေါ်ရစမှာဘယ်လိုပြောလဲဆိုတော့ When the ocean rise and thunder roar ပင်လေလိုင်းလုံးတွေထလာပြီဝုံဝုံဆိုထလာတယ်မိုးကြိုးကလည်းမြည်လာတယ်အဲ့ဒီချိန်မှာတဲ့ I will soar with you above the storm ကိုရောကိုရောနဲ့သူအဲ့ဒီမုန်တိုင်းတွေလိုင်းတွေရဲ့အထက်မှာကိုရောနဲ့သူစီးမျောမှာဖြစ်တယ်လေဟုန်စီးမှာဖြစ်ပါတယ်အဖာလို့သူပြောတယ်ဆက်ပြီးသူပါပြောလဲ Father You are king over the flood. Kuro kuro ha di line we go also re a shin takhen phit par de. A chin ni ble blao so ni ba se kuro ha a ya khat tain ye a shin the king. Kuro ha a shin the king phit par de lu tu pyo. A ra chaung I will be still and know you are God. အဲ့ဒီအတွက်ကျွန်တော်ဟာငြိမ်ဝတ်စွာနေမှာဖြစ်ပါတယ်ငြိမ်ဝတ်စွာရှိပြီးတော့ကိုရောဟာအရှင်သခင်ဖြစ်တဲ့ဆိုကျွန်တော်ကြွေးကြော်မှာဖြစ်တယ်ကိုရောဟာတခင်ဖြစ်တဲ့ကိုရောဖျားဖြစ်တဲ့ဆိုကျွန်တော်ဝန်ခံမှာဖြစ်တယ်ကိုရောဟာဖျားစင်စစ်ဖြစ်တဲ့အကြောင်းကိုကျွန်တော်မြည်ဆမ်းမှာဖြစ်တယ်လို့သူပြောတာဖြစ်ပါတယ်အာမင် ခရစ်တော်မရှိလို့မုန်တိုင်းကြုံတာလည်းမဟုတ်ဘူးအပြစ်တရားဆုံးမခြင်းလို့လည်းမဟုတ်ပါဘူးခရစ်တော်ဘုရားကရည်ရွယ်ချက်ရှိရှိနဲ့ဂန်းတဲ့ဘက်ကိုခေါ်သွားတာဖြစ်ပါတယ်ခေါ်သွားခြင်းရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ကျွန်တော်တို့အခန်းကြီးလေးအပိုင်းငယ် 33:4 Any introduction ka net tara phit de belo pyo le so ro tho thot daw upama saka mya a phin ku ro di praitat mya na thong nai di tai taya ho do mu i de upama kin ywe ho pyo do ma mu shi ta mya daw a ya ro ku sait kwe ya a yin nai edi ma chano lu chin ne a phwan yauk la bi ta be do do a phwin pya do mu i lu pyo ba de အဲ့တော့အဲ့ဒီသူ့ရဲ့ဖြစ်ချင်းကိုဖွင့်ပြခြင်းနဲ့ဖျားကကန်တဲ့ဘက်ကိုသွားရအောင်တဖက်ကိုသွားကြည့်ရအောင်အတူတကွခရီးသွားရအောင်အတူတကွကြော်ဖြစ်ရအောင်ဆိုပြီးတော့ဖိတ်ခေါ်တာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့ကိုယ်သူသူ့ရဲ့ဖြစ်ချင်းသူ့ရဲ့လုံဆောင်နိုင်ခြင်းသူ့ရဲ့ကောင်းမြတ်ခြင်းကိုအတိတ်တပံမြည်ဆန်းစေခြင်းနဲ့အတွက်ပဲဖြစ်ပါတယ်။ရောက်တိုင်းစီကို